ကျွန်တော်တို့ပြောချင်တာကိုလိုရှင်ဒီကောင်ကကျွန်တော်တို့သိထားတယ်ပါတယ်။ဟုတ်လား။ဒါကဒါကယေကြည်ပါတယ်။ကိုလိုရှင်အင်တာဖေ့စ်မှာပါတယ်။ဒီအင်တာဖေ့စ်ပါနော်။ပထမဆုံးပေါ်ဆုံးမှာကြည့်မယ်ဆိုလို့ရှင်ကိုလိုရှင်စာရှိတယ်။ဒီကောင်ကပါလိမ့်ဆို သူတို့တွေကမကိုလိုရှင်ဆပ်အင်တာဖေ့စ်ဖြစ်တယ်ပေါ့နော်အဲ့တော့ကိုလိုရှင်ထဲမှာပါတဲ့မက်သတ်တွေပဲသူတို့သုံးလို့ရတယ်ဒါပေမဲ့သူတို့တွေမှာမတူညီတဲ့ထူးခြားချက်တွေရှိတယ်အဲ့ဒီ list တွေဆိုလို့ရှင် ဒီအင်တာဖေ့စ်အကုန်လုံးကကျွန်တော်တို့သိထားသင့်ပါတယ်ကျွန်တော်ပြန်လဲအသုံးချသင့်ပါတော့အဲကျွန်တော်မေးဖို့တခုမေးကြည့်မယ်ကသင်ပြီးတော့ကျွန်တော်သိပါတယ်သင်တို့ကျူးနဲ့ဒက်နဲ့ကတော့အသိရမှာလည်းမဟုတ်ဘူးပေါ့နော်ဟိုသိတယ်မသုံးနဲ့အတွက်ဖြစ်ပါတယ်သင်သုံးနေတဲ့နေရာရှိပါတယ်ပေါ့နော်ဒါပေမဲ့ကျွန်တော် ကျွန်တော်ပြန်ရမှာသုံးအောင်လုပ်တည်ပြီးလို့ရှင်သူ့ဘလို့အော့ဒီဆောင်းလို့တည်ပြီးစေကျွန်တော်ကတော့ကျွန်တော်ပြမဲ့တယ်ပေါ့သူ့ဘာလို့ဒီတော့ကတော့ကျွန်တော်မှတ်သားလို့ရပါတယ်ဒါဖြင့်သူတို့တင်ပြီးသားဆိုတော့ကျွန်တော်စာပြန်မေးဝင်ပြဆက်နဲ့ ကျုပ်လည်းလည်းမခံပါတော့။နောက်တစ်ခုရှိသေးတယ်ကစက်ကသူ့ထဲမှာရှိ element တွေရဲ့အော်ဒါကိုအမခံပေးနိုင်ထည့်ထားတဲ့စီစဉ်ပေါ့။ဘယ်လိုစီစဉ်နဲ့ရှိမယ်ဆိုတာသူအမမခံပေးနိုင်ဘူး။ list ကကြတော့နံပါတ်ဘယ်လောက်မှဘယ်သူရှိရစလားသူသိတယ်။အဲ့ဒါကြောင့်set set list မှာရှိပြီ set မှာမရှိတဲ့မက်သတ်တွေ ရှိတယ်။ list မှာဆိုကျွန်တော် get index ရှာရရှိမယ် at internet ချရှာရရှိမယ်ပေါ့နော်အဲ့ကောင်လေးရှိနေ set မှာကျတော့အဲ့ index နဲ့ get i ဆိုတော့တော့ချလို့မကြောက်ဘူးအဲ့တော့ကျွန်တော် set တွေက object တကူကိုကျွန်တော် iteration လုပ်ချင်တယ်ဆိုလို့ရှိရင် index နဲ့ iteration လုပ်လို့မရဘူးနောက်တစ်ခုရှိတော့က q ဆိုတာရှိတယ်ပေါ့နော် q ဆိုတာသူတို့ဟို q q q system ဆိုတော့ကျွန်တော်ကြားမှာပါ ဟိုစေကန်းကိုစေရုံကိုသွားလို့ရှိရင်ကျွန်တော်ကမတန်းစီနေစီစဉ်ပါတော့အဲ့ဘယ်သူကအရင်လာပြီးဘယ်သူကအရင်ထွက်ရမှာလဲဘယ်လိုဝင်ဘယ်လိုထွက်ရမှာလဲပေါ့နော်အဲ့ queen system ကိုကျွန်တော်ရှိပါတယ်အဲ့ကောင်တော့ queue အဲ့ကောင်သုံးနိုင်တာ queue ပေါ့နော်ကျွန်တော်တို့ဘယ်သူကဝင်လာလိုက်ပြီဆိုသူတွေထည့်ထည့်ထည့်ပါလို့ရပြီဘယ်သူပြီးလို့ရှိရင်သွားပြန်ကောလို့ဘယ်သူလာလို့ပြန်လာလို့ပေါ့အဲ့မှာသူစီမှာထူးခြားတဲ့ method တွေကနောက်ထပ်လာမယ့်သူကဘယ်သူလဲအဲ့နောက်ပြီးတော့အဲ့လိုခေါ်တဲ့ method ရှိတယ်နောက်သူတွေကိုထည့်ပေးတဲ့ method ရှိတယ် တန်းစီရောအစီတန်းရောကမင်းတရားဝင်တရားဝင်ဝင်ဆိုင်နေတာရှိတယ်ဒီမက်သတ်တွေပါတယ်ကျူဒက်ကျူဆိုတာကျူကတော့အဝင်တစ်ပေါက်အထွက်တစ်ပေါက်ရှိတယ်နော်ဒက်ကျူကတော့နှစ်ဖက်စလုံးကကြိုက်တဲ့ဘက်ကကြိုက်တဲ့ဘက်ကကြိုက်တဲ့ဘက်ကထွက်လို့ရတယ်ဒက်ကျူကနှစ်ဖက်ရှိတယ်ဒက်ကျူအဲကျွန်တော်စစောင်းအောင်ပြန်စဉ်းစားကြအောင်ညာကိုလိုရှင်ဖရိတ်ဝတ်မှာကျွန်တော်ကွန်တိန်နာတွေပေါ့နော် ကွန်တိန်နာရီမှာသူဒေတာစထရက်ချာပုံစံမျိုးမျိုးနဲ့ကျွန်တော်တို့ကိုကွန်နက်ရှင်တွေပြင်ပေးထားတယ်။အဲဆက်ဒိုလစ်ဆိုကျူတို့ဒက်ကျူမက်တွေရှိတယ်ပေါ့နော်။အဲ့မှာဘာလို့လဲကျွန်တော်တို့သုံးနေကြတယ်။ကျွန်တော်သုံးလို့ရတာဒါတွေရှိတယ်ပေါ့။သူတို့တွေဒေတာစထရက်ချာကျွန်တော်တို့လိုချင်တဲ့ဒေတာစထရက်ချာဒါမျိုးဆိုရင်ကျွန်တော်ကတင့်တော်တာကိုရေးတက်တာပေါ့။ရေးသွားတတ်ဖို့လိုတယ်ပေါ့။ကျွန်တော
sa list of map do ma le tong lo ya bo no list do map do na bi lo shi list do set do na bi queue deck do ma le tong lo ya bo no strong ni ma map ma lo tong lo ya le sorry map ka origin submit na page mo ba e na bi tu de ma ba ri ba le so size no generally ne tu ba ga ma size ra ti size so ti chin chan lo ti size so kho lai ye size so block so ti lai
n a b l i s h empty is empty. What do you empty film lamp? You know, the element is she d o e n t see. Contains the object part lamp. One of the general. You don't know. Not only I do the object group, you know, down here. I do the Korea. Now we do a reason. I do it. I said you don't know. I don't know. You know what? Mana for ma set ma for palume ya uli for itu ma index ma bau index ma bau iteration biang biang next ni sebab iteration tu pala kita. Tapi aku nak baca lo, jangan aku kalau cini aku di for enhance for sah tu lah kita. For sebab korang ni ni objek ni kau perlu jaga lo. Di iteration tu betul ni lo bau. Kalau cini aku lupa biro, jangan aku orang tua orang iteration tu betul muni lo bau, betul lo bau. အဲ့တော့ဟိုကြောင့်ပြောင်းလို့ရတယ်။အဲ့နောက်ပြီးလို့ရှင်သူ့အရေးတိပြန်ပြောင်းလို့ရတယ်။နောက်ပြီးသူ့အရေးမှာသူတိုက်ကိုတတ်မှတ်ပြီးတော့လဲတိုက်ရင်းနဲ့ပြောင်းလို့ရတယ်။အဲ့နောက်ပြီးသူ့ထဲမှာအကုန်လုံးပါလာမပါဘူးလားဆိုတာကိုကြည့်နိုင်တယ်။ဒါကျွန်တော်နဲ့သုံးလို့ရတယ်။နောက်ဒါပြင်ဟိုကျွန်တော်စီမှာ add နဲ့ remove လုပ်ခဲ့ method ရှင်နဲ့ add all ဆိုတဲ့ method ကိုပို့လိုက်ရင် collection ကျွန်တော်ရမူဖ်အော်စားလို့ရှိရင်နောက်တစ်ခုကရမူဖ်အစ်ပေါ့နော်ကျွန်တော်စီမှာကျွန်တော်ကိုလက်ရှင်ထဲမှာရှိတဲ့အဟာကိုကျွန်တော်အကြောင်းပြချက်တစ်ခုခုနဲ့ထုတ်ပြထုတ်လိုက်ချင်ဥမာကျွန်တော်စီမှာကျွန်တော်လက်ရှိရပေါ့အတင်းတန်းပြီးသားယူရေးစစ်ထုတ်ဆိုလို့ရှိရင်သူစတိတက်စီကဥမာတင်းတန်းပြီးဆုံးပြီဆိုလို့ရှိရင်အကုန်ထုတ်လိုက်အဲ့လိုစက်ထုတ်လိုက်ချင်တယ်ဒီ remove if ကိုကျွန်တော်တော်လိုက်အဲ့နောက်တစ်ခုက clear ဒီ collection ထဲမှာရှိတဲ့များဒေတာတွေကိုလို့ဖြတ်ထုတ်လိုက်မှာဆိုလေရတယ်ပေါ့မှန်တယ်ပြောလို့ဆိုရင်ဒီ remove if ထဲမှာပါတဲ့ method က remove if ဆိုတာက Java စ 8 ကြောင်မှာပါလာပါ method ဖြစ်ပါတော့ and ဒီကောင်ကပါလဲဆိုလို့ရှိရင် ဒီ predicate ဆိုတဲ့ကောင် ဒီ functional interface ဆိုနော် functional interface ကိုသူထည့်သုံးတာလေ သူစီမှာ normalization နဲ့တွဲသုံးလို့ရတယ်ပေါ့ သူတို့မှာ ဘလို့ အကြောင်းချက် ဖြစ်ဖြစ် ဒီထဲကနေ ဒီ collection ကနေ ဖြတ်ထုတ်မယ် ဆိုတဲ့ ဒီ method ကို ပါရှိပြီလား ကျန်စစ်တယ်ပါပေါ့နော် ဒီမှာ ကျွန်တော်အဲ့ဒါကို normal ကြောက်ပါပဲရအောင်ပြ normal မသေးရလိမ့်မယ် တက်ောက်တော့ရေးတော့ရေးထားအောင်ပါနော် ပြီးလို့ရှင် split reader တွေ stream တွေ parallel stream ဆိုတာလေ java c8 ထဲမှာပါလာတာပါအဲ့သူ့ရဲ့ object တွေကိုလိုချင်တဲ့မှာ string ပြန်ရဲ့ object တွေလိုချင်တဲ့ခါမှာ ဒီ method တွေသုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကြံခဲ့တယ်က for each ဆိုရှိသေးတယ် for each ဆိုတဲ့ method ကလည်း အခုမှ java c8 မှာပါလာရဲ့ပေါ့နော် for each ကိုသုံးလို့ရှင် သူ့ရဲ့ normalization နဲ့ရေးရတာပါ for each ကိုကျွန်တော်သုံးလို့ရတယ်ဟုတ်လေဒီကောင်က normalization ကြောင့်ပဲကျွန်တော်ထည့်ပြပါတော့